မင်္ဂလာပါခင်ဗျာလင်းပညာရေးရဲ့ပညာဌာနဗီဒီယိုများပဲဖြစ်ပါတယ်ကျွန်တော်တို့ basic grammar တွေက one ဆိုတဲ့စလုံးနဲ့ ones one ဆိုတဲ့စလုံးလေးနှလုံးဒီနေ့လေ့လာရဖို့ဖြစ်ပါတယ်ခင်ဗျာအားလုံးသိကြတဲ့ only one ဒီတကူပြောတာပါဟုတ်ကဲ့ A ပါပဲ1ဒီ A နဲ့သဘောချင်းအတူတူပါပဲခင်ဗျာတကူတကောင်တယောက်ပေါ့ခင်ဗျာကျွန်တော်တို့ငယ်ငယ်တုန်းကချက်ခဲ့တကူတကောင်တယောက်ပေါ့ရုပ်ပုံတစ်ခုမှာ These chocolates are good chocolate တွေကောင်းတယ်ကွယ် What you like one မင်းတကူလိုချင်လားလို့နေတဲ့ဒီကောင်မှာကျွန်တော်တို့ဒီမှာ onlys only one ပါခင်ဗျာ only one လေးကိုသူကနံ chocolate ဆိုတဲ့စလုံးလေးတစ်လုံးရဲ့အစာနံတစ်လုံးရဲ့အစာနံစားအဖြစ်သုံးပြတာပါ။အော်ဒါလေးကိုကျွန်တော်တို့ example လေးနဲ့ကြည့်ရအောင်။ What you like one ဆိုဒီမှာတဲ့ what you like a chocolate ကိုပြောတာပါ။ဟုတ်ကဲ့ chocolate ပြတ်နံစားလေးအဖြစ်သုံးသွားတာပါ။တစ်ခုချင်းအဖြစ်သုံးသွားတာပါခင်ဗျာ။ one ဒီ an ဖြစ်ပါတယ်။ a chocolateတို့မဟုတ်လို့ရှင်လေ and never ပေါ့ခင်ဗျာ I need a pen မဖော်မချောင်းလို့လေ Do you have one မင်းမဖော်မချောင်းရှိလားလို့လေးစင်တော့ပေါ့ပါဒီမှာ1ဒီအပင်မှာဟုတ်ကဲ့မှာကျွန်တော်1ဆိုတော့ဆိုလို့တွေ့ပါ1ဒီအပင်ကိုနံစားအပင်ကိုနံစားအဖြစ်သုံးသွားတာပါခင်ဗျာ A နဲ့ B နဲ့ကျွန်တော်တို့စကားပြောကြမှာဖြစ်ပါတယ် A ကဒီလိုပြောတယ် Is there a bank near hereဒီနံမှာဘန်တခုစတလာလို့လေးတယ်။နော်အဘန်ကိုတော့သုံးသွားတယ်။အပြေပြန်ပြေတဲ့ yes there's one on the corner ။နော်ဟုတ်ကဲ့။ဘူတောင်းနာမှာတော့တခုရှိတယ်။ဒါဆိုရင်ဒီ one ဒီအဘန်ပေါ့ခင်ဗျာ။ဟုတ်ပါတယ် one ဒီအဘန်ကိုသူကနံစားအဖြစ်သုံးသွားတာပါ။အခု one နဲ့ ones ကိုကျွန်တော်တို့လေ့လာကြည့်အောင်။နော် one ကိုတခုဆိုတော့ one ဆိုတော့ only s ကြတော့တခုများလို့ပါလာပြရင်တော့အဆင်မပြေပါဘူးခင်ဗျာ။နော်သူကအများကြီးနေကိုကိုစားပြမယ်နံစားပါခင်ဗျာ။ဒါလေးကိုပုံလေးတစ်ပုံနဲ့ကျွန်တော်တို့ကြည့်အောင်။ပုံတစ်ပုံမှာ one ဒီ singular လို့ပြောပါတယ်။တခုကိန်းလို့ပြောပါတယ်။ဆိုင်နဲ့ဆိုင်မှာကျွန်တော်တို့နော်ဝယ်သူနဲ့ရောင်းသူပါ။နော်ရောင်းသူကပြောပါတယ် which one do you want ဘယ်တစ်ခုကိုမင်းကြိုက်လဲ။ဝယ်သူကဒီလိုပြောတယ်။ this one ဒီတစ်ခုကိုကြိုက်တယ်ပေါ့။အဲ့တော့ which one ဆိုပြီးမှ which head ကိုပြောတာဖြစ်တယ်လို့ head နေရာမှာကျွန်တော်တို့ကားတို့ gas တို့လည်းအစားထိုးပြီးတော့သုံးဆက်မယ်ဆိုရင်သုံးလို့ရပါတယ် one ဒီ head ဖြစ်နိုင်တယ်ကားလည်းဖြစ်နိုင်တယ် gas လည်းဖြစ်နိုင်တယ်တခုကိန်းကိုသုံးလည်းနိုင်ပါပါခင်ဗျာ one ဟုတ်ကဲ့နောက်တစ်ခုမှကြည့်ပါနောက်တစ်ခုမှကျတော့ကျွန်တော်တို့ only s ဖြစ်သွားပါပြီ plural အများကြီးဖြစ်ပါတယ် main ကလေးလက်ထက်မှာ ban နှစ်မျိုးကန်ထားတယ်ဟိုဘက်လက်ကအနီရောင် ban ဒီဒီဘက်လက်ကအဖြူအောင်ပန်းနဲ့ကန်ထားတယ်။ဒါသူကမေးတယ် Which ones do you want? ဘယ်ဟာကိုမင်းကြိုက်လဲ။ဆိုတော့ဖြေတဲ့သူက The white ones အဖြူအောင်လေးကိုကြိုက်တယ်လို့ပြောပါတယ်။အဲ့တော့ Which ones ဆိုပြီးပါခင်ဗျာ။ Which flowers ကိုပြောနေတာပါ။ဟုတ်ကဲ့ flowers အများကြီးအတွက်သုံးတယ်များက ONES ပါ။အဲ့လိုပဲ flowers ဖြစ်နေတယ်လို့ cars လည်းဖြစ်နေပါတယ်အများကြီး girls လည်းဖြစ်နေပါတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်တို့ones ကိုမှန်းလို့ရပါပြီ only s ဆိုတာအများကြီးနံနဲ့တွေ့သုံးတယ်နံစားတစ်ခုပါခင်ဗျာဒီစာမျက်နှာလေးမှာပညာခွဲထားပါတယ် this one that one ဆိုတဲ့အသုံးလေးဘယ်ဘက်ချမ်းကတစ်ခုရင်း only one ပါဒါဘက်ချမ်းကအများကြီး only s ပါခင်ဗျာနော် this one that one အသုံးလေးကိုချက်ကြည့်အောင်ဟုတ်ကဲ့ဒီမှာဒီပါပြောသွားလဲ which car is yours ဘယ်ကားအမင်းဟာလဲလို့ပြောတဲ့အခါမှာThis one or that one ဒီဟာလားဟိုဟာလားဒီကားလားဟိုကားလားလို့ဒီပြောချင်တာဖြစ်ပါတယ်ဟုတ်ကဲ့ဒီ this one ဆိုတာ this car ကိုဒီပြောတာပါဗျာ that one ဆိုတာဟာ that car ကိုပြောတာပါခင်ဗျာဒီ only one က car ကကိုနံစားအဖြစ်သုံးတဲ့သဘောပါပဲအဲ့တော့ this car that car ပါဟုတ်ကဲ့နောက်တစ်ခါ the နဲ့ one နဲ့သုံးတဲ့အသုံးလေးလည်းချက်ကြည့်ပါဦးခင်ဗျာအဲ့နဲ့ one နဲ့ကျွန်တော်တို့ဘယ်လိုသုံးလဲကြည့်အောင်။ဒီနဲ့ပြညာစကားပြောပါရစေ။
Is it the one you lost? No, that means you lost the key. The one the key you lost, right? No, key to the nazarie, right? No, then the one the group come even the kawawa here. Don't even say she was right. I don't like the black coat. But I like the brown one. No, you want to go with that? เนาะมาเดนเนี่ยวันเนี่ยกวาดตัวไปจามาบราวน์สุดแล้วตรงตรงเวลาบาร์เลยเขาล่ะดูขวาตัวเนี่ยหาเลยชีบาร์เลยเดอะบราวน์วันสุดที่มาเดอะบราวน์กุกกุตุเปียวอะไรแบบนี้กุกกุตุเปียวเลยนั่นซาบาร์เลยดอนไปเดทแคมีราอันนี้แคมีราโมเอเน่ไปดีอัตเตอร์วันมาแล้วชาร์คกุกกุเวลุเปียวอะไรแบบนี้เนี่ยวันเนี่ยก็ตรงตรงกวาดตัวไปเลยแบบนี้จามาอัตเตอร์สุดที่เวลาบาร์เลยตรงอัตเตอร์สุดที่เวลาบาร์เลยจามาตรงเนี่ยท่าบาร์เลย This cup is dirty. Can I have a clean one? Can I have a clean one? A clean one lu tong da la tui ya ba le ye clean ye one ye ba khwa bi tong da ba le e ne one ne khwa tha ba le ah di clean one sa di one di blue pyo da le so yin chi ya cup so da lu ko tong na nan da le ba khmyar di ma e le takhu one le takhu so da takhu le na kha ba ni le lu me sia chi ba le ma hou ba u di one ga cup so da nan da nan le ko tong na nan da le phit ba khmyar that cookie was good ari cookie kaung ne I'm going to have another one. Another one, ma sao me lu pyo da phit de. Da ma janar lu another one lu tong da la tui ya pyan ma le. Ai one ma janar lu cookie lu pyo chin da ba. Cookie lu pyo de nan za le ba. Okay khanya janar lu da pyin only phit da lo shin. Only s ko chaw law ni la chi ao nya kai paw da. Sa thu ya la ka raw these to those to ma de ones so da le the ma tong ne lu pyo ba le. These one those ones ma shi u paw ya di pyo chin da lo paw. Which flowers do you want? Depending on me, hit the leg. Losing leg. These or those. Darila, who are la, amateur. To Yalagara, these ones are a domicile, those ones are a domicile, these two special. To the ones are a domicile, Sandy Lancia. In a vineyard, the copy of them come. Yadilu Biore, which books are yours? Men behold the Amihari Lubi Vare. The ones on the table, the web of God, South Deal of Yorava, the ones are books of Yorava. I found these keys, are the ones you lost. I did thought it triggered a query, not thought Nyagima, are they the ones you lost, the ones of Yorava? And I diga, maybe I'll go to Harimala, maybe I'll go to Torimala, that are the only ones that can look keys to Yorava. I don't like the red shoes. I like the green ones. These cups are dirty. The quality is bad. The cups are not good. Can we have some clean ones? Maru, yah ne mala.
My shoes are very old. Nga, na di ti hong ni bi. I'm going to buy some new ones. Some ne, ones ne kwe ta re. Ma, ti ti churo we u ma pi do me. We a ro me. Juma ones ba kwe ya. Di ones li ya. Lu bi o ra le su ni. Si ya shoes ku bi bi o ni ra pi ba re. Ok, some ne, ones ne kwa tu cha ma new se do ni ta ra pi ya ba re. Ok, gu su ni chono lu one ne, ones ke a do ni ti tro ni ma so ba ba bi. Hello, simple melody, you're in my way. I'll set fire to you. See you next time. Bye bye.